မင်္ဂလာညချမ်းပါရှင်ဒီကနေ့ဩဂတ်လ29ရက်ည9နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးချင်ပါတယ်ရှင်အခုတင်ဆက်ပေးသွားမယ့်သတင်းတွေကတော့စစ်ကောင်စီကထိန်းချုပ်ဖို့ကြိုးပမ်းပေမဲ့လည်းပြင်ပမှာရွှေဈေး29သိန်းကျော်အထိမြင့်တက်တဲ့သတင်းဒူဘိုင်းမှာပိတ်မိနေတဲ့မြန်မာနိုင်ငံသူ10ဦးရဲ့နိုင်ငံကူးလက်မှတ်တွေပြန်လည်ရရှိထားပြီးနေရက်ပြန်နိုင်ဖို့ဆက်လက်ဆောင်ရွက်နေတဲ့သတင်းစကိုင်းမြို့မှာစစ်ကောင်စီတပ်ထောက်ပို့ရင်နှစ်စီးမိုင်းဆွဲတိုက်ခိုက်ခံရတဲ့တဲ့ရင်နဲ့တူတူစာမြို့ရန်ပုံဝင်ရှာပွဲမှာမြန်မာနိုင်ငံကစစ်ပေးရှောင်နေတဲ့ပြည်သူ့ကာကွယ်တပ်ဖွဲ့အတွက်စက်သိန်းတရာရရှိထားတဲ့တဲ့ရင်အစရှိတဲ့တဲ့ရင်တွေကိုတင်ဆက်ပေးသွားမှာပါရှင်ပထမဆုံးတဲ့ရင်အနေနဲ့ပြင်ပမှာရွှေဈေး29သိန်းကျော်အထိမြင့်တက်တဲ့တဲ့ရင်နဲ့စားလိုက်ချင်ပါတယ်ရင်းညွန်းစေးတိုင်းတာရောင်းချဖို့ရွှေလုပ်ငန်းရှင်တွေကိုစစ်ကောင်စီဘက်ကပြောဆိုထားပေမဲ့လည်းဒီကနေ့ဩဂတ်လ29ရက်မှာပြင်ပရွှေတစ်ကြက်သားကို29သိန်းကျော်နဲ့အယောင်းဝယ်ပြုလုပ်နေကြပါတယ်။အာဏာသိမ်းစစ်ကောင်စီကဖွဲ့စည်းထားတဲ့ရွှေနဲ့ငွေကြေးဈေးကွက်လုပ်ငန်းကော်မတီကရွှေလုပ်ငန်းရှင်တွေကိုဩဂတ်လ29ရက်မွန်းလွဲ2နာရီမှာခေါ်ယူတွေ့ဆုံခဲ့တာပါ။အဲ့ဒီအစည်းအဝေးကိုရွှေတန့်စင်လုပ်ငန်း၊ရွှေလော့ဖိုလုပ်ငန်းရှင်တို့ပြင်ရန်ကုန်မန္တလေးနဲ့မော်လမြိုင်တို့မှာရှိတဲ့ရွှေလုပ်ငန်းရှင်အသင်းတွေကိုပါခေါ်ယူခဲ့တယ်လို့သိရပါတယ်။ရွှေလုပ်ငန်းရှင်များအသင်းရဲ့ရင်းညွှန်းဈေးအတိုင်းသာရောင်းချပေးဖို့ပြောဆိုခဲ့တယ်။တခြားဈေးနှုန်းသတ်မှတ်တာမျိုးတော့မရှိခဲ့ဘူး။တတ်နိုင်သလောက်ရွှေလုပ်ငန်းရှင်များအသင်းရဲ့ရင်းညွှန်းဈေးကိုအနည်းငယ်ခွာပြီးအယောင်းဝယ်လုပ်ဖို့ပဲပြောတယ်လို့အဲ့ဒီအစည်းအဝေးတက်ရောက်ခဲ့တဲ့ရန်ကုန်မြို့ကရွှေလုပ်ငန်းရှင်တဦးကပြောပါတယ်။ရန်ကုန်တိုင်းရွှေလုပ်ငန်းရှင်များအသင်းကဒီကနေ့ဩဂတ်29ရက်မှာရွှေတစ်ကြက်သားကိုသိန်း20,200နဲ့ဈေးကွက်စာဖွင့်ခဲ့ပြီးသိန်း20,100နဲ့ဈေးကွက်ပိတ်ခဲ့တာဖြစ်ပါတယ်။အဲ့ဒီရင်းညွှန်းဈေးတွေနဲ့အယောင်းဝယ်ပြုလုပ်ဖို့ညွှန်ကြားထားပေမဲ့လည်းဒီကနေ့ဩဂတ်လ29ရက်ပြင်ပရွှေဈေးကတော့29သိန်း15,000နဲ့သာအယောင်းဝယ်ပြုလုပ်ကြတယ်လို့သိရပါတယ်ရှင်။ဒူဘိုင်းမြို့ကတရင်နဲ့ဆက်ချင်ပါတယ်။RS ဆော်ပွားများပြည်ထောင်စုဒူဘိုင်းမှာပိတ်မိနေတဲ့မြန်မာနိုင်ငံသူ10ဦးရဲ့နိုင်ငံကူးလက်မှတ်တွေပြန်လည်ရရှိထားပြီးနေရက်ပြန်နိုင်ရေးဆက်လက်ဆောင်ရွက်နေကြောင်း Saudi Arabia နိုင်ငံ Riyadh မြို့မှာရှိတဲ့စစ်ကောင်စီမြန်မာတန်ရုံးကမနေ့က August 28ရက်မှာသတင်းထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့ August 25ရက်နေ့ကခိုင်လေးအမီနဲ့လူမှုကွန်ရက်3ဆွဲသူအမျိုးသမီးတဦးကဒူဘိုင်းမှာမြန်မာအမျိုးသမီး10ဦးဒုက္ခရောက်နေကြောင်း Video File နဲ့တကွအကူအညီတောင်းခံခဲ့တာပါ။ဒါကြောင့် Riyadh မြို့မှာရှိတဲ့မြန်မာတန်ရုံးတာဝန်ရှိသူတွေက August 26ရက်နေ့မှာအဲ့ဒီအမျိုးသမီးတွေရှိရာဒူဘိုင်းမြို့ကိုဆက်သွယ်စုံစမ်းပြီးနောက်ပွဲစားဆိုသူနဲ့အမျိုးသမီးများကြားညှိနှိုင်းဆောင်ရွက်မှုတွေပြုလုပ်ပေးခဲ့တာဖြစ်ပါတယ်။အဲ့လိုညှိနှိုင်းမှုမှာအမျိုးသမီး10ဦးရဲ့နိုင်ငံကူးလက်မှတ်တွေကယကန်ရှင်တွေထံပြန်လည်ပေးအပ်နိုင်ခဲ့ပြီးတော့မြန်မာနိုင်ငံကိုအမြန်ဆုံးပြန်လည်ထွက်ခွာနိုင်ဖို့စီစဉ်ဆောင်ရွက်ပေးနိုင်ခဲ့ကြောင်းတန်ရုံးရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လက်ရှိချိန်မှာမြန်မာနိုင်ငံသူအမျိုးသမီး10ဦးကိုလိုအပ်တဲ့စစ်ဆေးမေးမြန်းမှုတွေပြုလုပ်နိုင်ဖို့နဲ့မလိုလားအပ်တဲ့ပြဿနာတွေမဖြစ်ပွားစေဖို့အတွက်သက်ဆိုင်ရာတာဝန်ရှိသူတွေကဩဂတ်လ29ရက်နေ့မှာ၎င်းတို့နေထိုင်ရာနေရာတွေကနေဒူဘိုင်းမှာရှိတဲ့ CID ဌာနချုပ်ကိုခေတ္တပို့ဆောင်ထားကြောင်းသိရပါတယ်။ဒီမှာကဘယ်သူမှမသိတဲ့ကိစ္စတွေအများကြီးရှိတယ်။ Agent နဲ့ Agent ပေါင်းပြီးလိမ်ပိုင်းဆိုင်ရာစော်ကားခံရတာတွေအိမ်တွင်အကြမ်းဖက်ခံရတာရှိနေတယ်ခံနေရတဲ့သူတွေလည်းအများကြီးပဲဒူဘိုင်းကအမျိုးသမီးတွေကိုဦးစားပေးတဲ့နိုင်ငံဆိုပေမဲ့အောက်ခြေမှာတော့အနိုင်ကျင့်ခံနေရတဲ့မြန်မာအမျိုးသမီးတွေအများကြီးရှိနေပါတယ်လို့ဒူဘိုင်းမြို့မှာအလုပ်လုပ်ကင်နေတဲ့မြန်မာနိုင်ငံသားတဦးကပြောပါရယ်စစ်ကောင်စီကအာဏာသိမ်းပြီးတဲ့နောက်စီးပွားရေးကြက်တဲမှုတွေနဲ့နိုင်ငံရေးမတည်ငြိမ်မှုတွေကြားမြန်မာနိုင်ငံကလူငယ်အများပြားပြည်ပနိုင်ငံတွေကိုထွက်ခွာပြီးတော့အလုပ်လုပ်ကင်မှုမြင့်မားလာနေတာပါဒီလိုထွက်ခွာမှုတွေမှာမြန်မာနိုင်ငံနဲ့အိန္ဒိယအာဆီယံဒေသတွင်းနိုင်ငံတွေဖြစ်တဲ့ထိုင်းနိုင်ငံမလေးရှားနိုင်ငံတွေပြင်အရှေ့အလယ်ပိုင်းဒေသရှိနိုင်ငံတွေကိုပါအလုပ်ကန်ရှာဖွေရေးအေဂျင်စီတွေကသင့်တွားရောက်မှုတွေရှိနေတာပါဒီလိုတွားရောက်ရမှာတရားမဝင်လမ်းကြောင်းကသင့်ဝင်ရောက်မှုတွေကြောင့်တစ္ဆိုင်ရာနိုင်ငံရဲတပ်ဖွဲ့တွေရဲ့ဖမ်းဆီးခြင်းခံရမှုတွေရှိနေတယ်လို့ပြည်ပနိုင်ငံတွေကိုရောက်ရှိပြီးတဲ့အချိန်မှာပွဲစားတွေရဲ့လိမ်လည်မှုတွေကြောင့်ဒုက္ခရောက်နေကြတဲ့မြန်မာနိုင်ငံသားလည်းများစွာရှိနေတယ်လို့စုံစမ်းသိရှိရပါတယ်ရှင်။စကိုင်းတိုင်းစကိုင်းမြို့နယ်ညောင်ပင်ဝင်းကျေးရွာမှာရှိတဲ့တရားဖြူရဲကင်းအနောက်ဘက်မှာမုံရွာကနေမန်လေးဘက်ကိုမောင်းနှင်လာတဲ့စစ်ကောင်စီတပ်ထောက်ပို့12ဘင်းကားနှစ်စီးကိုဩဂတ်လ28ရက်နေ့လယ်တနအိခွဲမှာဒေသခံကာကွယ်တပ်ဖွဲ့တွေကမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းသိရပါတယ်။ကျွန်တော်တို့ကဒီလမ်းကိုလာမယ်ဆိုတာသတင်းအသိကြရထားလို့မိုင်းဆွဲတာပါ။နှစ်စီးလာတာမှာပထမတစ်စီးထိပြီးထိုးရက်သွားတယ်။နောက်ကတစ်စီးကကတ်ရက်လိုက်လာတော့ကျွန်တော်တို့အနားကတ်လို့မရတော့အသေးပြောက်ကတော့စုံစမ်းနေစေပါ။ပုံမှန်ဆိုရင်ကျွန်တော်တို့ကခွေးကားတွေကိုတက်သိမ်းလို့ရတဲ့အခြေအနေမှာရှိတယ်။လက်နဲ့ခဲရံမပြည့်စုံလို့သာမိုင်းဆွဲလိုက်ရတာပါ။
ရဲဘော်တွေရဲ့အင်အားနဲ့အစားအသောက်စရိတ်ကလည်းထောင်းနေရလဲအလုံးအသိပါအဓိကကတော့လက်နက်ခဲယံလိုအပ်တဲ့အတွက်မြန်မြန်ထောက်ပံ့ပေးကြဖို့ပြောချင်ပါတယ်လို့ Demo King Defense Force ကပြန်ကြားရေးတာဝန်ခံကမြစ်စမအောင်ပြောပါတယ်အဆိုပါစစ်ကောင်စီထောက်ပို့ရင်12ဘင်းကားနှစ်စီးကိုကြောက်စဲနဂနီပြည်သူ့ကာကွယ်တပ်ဖွဲ့နဲ့ညီနောင်မဟာမိတ်တွေဖြစ်ကြတဲ့ Demon King Defense Force DKDF မြင်းမှု Defense Force MMDF GTR MMU အဖွဲ့တို့ကပူးပေါင်းမိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်ရှင်။အဘားလေးနေနောက်ဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့အမေရိကန်နိုင်ငံအိုကလာဟိုမာပြည်နယ်တူဆာမြို့မှာမြန်မာမိသားစုများမြန်မာ Community of Tusa ဦးဆောင်ကျင်းပတဲ့ Multi Ethnic Culture Charity Food Fair ကို August 29ရက်နေ့ကကျင်းပခဲ့ရာစက်သိန်းတရာရရှိခဲ့ကြောင်းသိရပါဗျ။အဆိုပါရန်ပုံငွေရှာပွဲမှာမြန်မာအစားအစာမျိုးစုံရောင်းချရာကရရှိခဲ့တဲ့စုစုပေါင်းအလှငွေစက်သိန်းတရာကို Karini Nursing Association KNA MOIC Humanitarian Aid PDF Zolan PDF တမူးနဲ့ PDF ကလေးတို့ကိုအသီးသီးလှူဒန်းသွားမှာဖြစ်တယ်လို့သိရပါဗျ။ကျွန်တော်တို့မျိုးကတော့သွေးမအေးဘူးဒီ August လမှာလဲတက်နိုင်တဲ့ဘက်ကနေတက်တက်တအားပါဝင်ကြတယ် Food Fundraising ပွဲကနေရရှိလာတဲ့ရောင်းရငွေ300ကိုစစ်ပေးရှောင်းနေတဲ့ PDF တွေကိုထောက်ပံ့သွားမှာဖြစ်ပါတယ်။ရှေးလ September မှာလဲထက်မှန်လှုပ်ဆောင်သွားပါမယ်လို့သူစာမျိုးရောက်မြန်မာပြည်ပွားတက်ဦးကမင်းစစ်မအောင်ပြောပါတယ်ရှင်။အင်ဂျီရောပုံအောင်ရမည်လိုရဲလက်ခဲရရှိစေကုန်တတ်သောသွားမစိတ်ကိုထားရာချေကိုဝိုင်းလို့ကြရင်ဖိတ်ထားတဲ့ကောင်တပ်ဝင်ပါပါဖိတ်ကောင်မှတောင်းလို့မလိုရမှာဟေးမြတ်ရာကိုရရရမင်းစမရဲ့ August 29ရက်ည9:00နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်မြန်မာပြည်သူတွေဘေးရန်နဲ့ပေါင်းကကင်းဝေးကြပါစေရှင်